်ပြီးရေးပါပြီးအင်းကြီးလည်းပြသွားပြီဒါမှအဆန်းလေးကျင်နေတာပေါ့နော်ကိုမောင်ဆိုးနဲ့အရင်ဆန်းတတ်နေခွေးပြီးအဲ့နေရာဝင်ရဒီတစ်ခါပြီးရင်ပြီးပြီဒီခါလုံး Chris နဲ့မင်္ဂလာပါ။အော် Queen Cycle အားပေးရဲ့ဒီအားလုံးကျေးဇူးများများများတင်ပါတယ်အဲ့ဒီမြိုင်တိုင်းရဲ့ကျေးဇူးတပါပါ။ဆက်ဆက်ဆက်လေးနဲ့လမ်းနိုင်ကြပါစေ။ Merry Christmas ။ကျေးဇူးကြဆင်းမယ်။ဆက်ဆက်ဆက်။အဲ့ဒါဆိုမလို့ပါဘူးเนาะညလိုက်လို့နေစုပ်ပြီးအော်ကြီးတယ်လုံးမလို့ညညညဟုတ်ကဲ့ဆွဲလို့မရဘူးဝိစပင်းပြပါ့မယ်เนาะလေစပင်းမရှိဘူးပဲစပင်းမပြည့်သေးဝေးတယ်တော်ဝေးတယ်ဘယ်လိုရှိရလဲနိုင်ပြတာလေနိုင်ပြတာလေဒါကကမောင်စုဘာလို့ပဲဘယ်လိုလဲအချားတပါတိုင်းတော့他们都回来了。来姐，你来标记。来，来标记，标记，标记。你手机过来看。你那干嘛？那没有，那车。你们，你们说。下班走嘛。那还行吧。来来，你不是这样木的吗？木木木。哎呀困了哎呀我也飘不了飘呀飘到了说下雨飘来的你又来了？别看不见我，喂，怎么又来了？
啊，雷带他了，雷怎么他不管？雷带他了没？哎妈，这不，你妈偷拿的了，我呀，怎么样？对，哎。好，你一边，我一边转。那你说了吧，后天要多晚了？哎，哎，哎 ，ready， 哎，来吧，是，快，来先帅。我一家没那扛包嘞。哪里？南阳多少里？高新上来的，好多里。好。你都，我回，哎，你都在这里的，我的呀。哦哦。哎，这个这个便宜没咯？会多少没咯？宝贝。十六分了。再来两分咯。不打。再来两分咯，不打，五十米了。